ခွေးဝဲစားတွေရုံးမာကောက်ကျစ်မိုင်းရိုင်းအောက်တန်းကြတဲ့မင်းအောင်နိုင်လို့စစ်ခွေးတွေအင်မတန်မှအဖိုးတန်လာတဲ့မြန်မာနိုင်ငံတိုင်းပြည်ကြီးကိုဖျက်လို့ဖျက်စီးလုပ်လိုက်မယ်မရသင့်မရထိုက်မယူသင့်မယူထိုက်တဲ့တိုင်းပြည်ရဲ့အာဏာတွေကိုပြည်သူတွေကိုဒုက္ခပေးပြီးယူကြလိုက်မယ်ကရှိကုံဖျားကြီးမှာလင်းတာတွေနားတဲ့အတိတ်နမိတ်ပေါ့ဗန္ဒလေးမှာမြမုနီဖျားကြီးလည်းပဲမျက်လုံးတော်တွေဖွင့်မြမဟာတနိုင်ငံလုံးကဖျားကြီးမျက်လုံးတော်တွေဖွင့်တကယ်ဆိုရင်ဘဘတို့အကုခေပညာရဲ့နေကြည့်ဒါဖြစ်နိုင်စရာအကြောင်းမရှိဘူးဖះကြီးကမျက်လုံးတော်တွေဘာလို့ဖွင့်မှာတမယိုးကြစဉ်းစားကြည့်တော့မျက်လုံးပိတ်ထားတဲ့ဖះကမျက်လုံးဖွင့်ကြည့်တယ်ဆိုတော့ဘာရီစိတ်မချဖြစ်နေရတာလေဒီတမယ်စင်းထုတော်တွေကမျက်လုံးဖွင့်ကြည့်လိုက်အောင်စိတ်မချရအောင်မြန်မာနိုင်ငံရဲ့အနာဂတ်ကြီးဘာတွေမဲ့ပူပန်စရာတွေနဲ့ကြုံရမလဲပြည်သူတွေဘလောက်ဒုက္ခရောက်မလဲစင်တုတော်ဖြစ်တဲ့ဘုရားတွေတောင်မှစိတ်မချအောင်မျက်လုံးတွေခဏခဏဖွင့်ကြည့်ဘာလို့ဖွင့်ကြည့်ရလဲဟာငါတိုင်းသူပြည်သားတွေမကြခင်2021ဖေဖော်ဝါရီလတည့်ကနေမှခွေးဝဲသားတွေလူယုံမှာအမျိုးယုတ်တွေတက်ကြဖြတ်ကြလိုက်မယ်ငါတိုင်းသူပြည်သားတွေကိုငါတိုင်းသူပြည်သားတွေကိုဒုက္ခပေးလိုက်မယ်စင်တုတော်တွေကကြိုသိကြိုသိနေတော့မျက်လုံးတွေခဏခဏဖွင့်ကြည့်နေပြည်သူတွေကိုစိတ်မချဟိုအိတ်နေတဲ့သူတွေလည်းဒီတိုင်းပဲလीကိုအရာဝတ္ထုတစ်ခုကိုစိတ်မချဘူးဆိုအိတ်နေတဲ့သူကခဏတိုင်းမျက်လုံးဖွင့်ဖွင့်ကြည့်တယ်ခဏတိုင်းလန့်လန့်နိုးတယ်ခဏတိုင်းမျက်လုံးဖွင့်ဖွင့်ကြည့်တယ်ခဏတိုင်းလန့်လန့်နိုးတယ်ဆိုရင်ဒါသူ့မှာစိတ်မချစရာတခုခုရှိလို့သာသမီစိတ်မချလို့လားပြည်စည်းဥစ္စာတွေစိတ်မချလို့လားတခိုးကြဘိုးတွေစိတ်မချလို့လားမင်းအမလိုက်လို့အကြံဖက်တွေကိုစိတ်မချလို့လားစိတ်မချစရာတခုခုရှိလို့သူခဏခဏလန့်လန့်နိုးနေရစိတ်မချစရာတခုခုရှိလို့သူခဏခဏမျက်လုံးတွေဖွင့်နေရဒီတိုင်းပဲဖះရီကလည်းတိုင်းသူပြည်သားတွေကိုစိတ်မချအောင်မကြခင်ဒီခွေးဝဲစားလူယုံမှာအကြံဖက်တွေကတိုင်းသူပြည်သားတွေကိုဒုက္ခပေးတော့မယ်တတ်တော့ဖြတ်တော့မယ်ဆိုတာဖះရီရအောင်သိဖះရီရအောင်သိရှင်တော်ဘုံဖះရီရဲ့မြောက်ဘက်မုတ်မှာရှိတဲ့26အယံစီရောကသွေးနဲ့အလားတရံတူတဲ့အရေးတွေကျလာတယ်ဒါသိပ္ပံနည်းနဲ့ပြောမယ်ဆိုရင်တော့စစ်စည်းတွေအရေးပြောကျတယ်ပေါ့ဗျာစစ်စည်းတွေပဲအရေးပြောကြကြဘာပဲအရေးပြောကြကြသူပေးလို့ရတဲ့အတိတ်နမိတ်ဖះရီကပေးနေတယ်မြန်မာနိုင်ငံကြီးကလာမယ့်2021နဲ့2023အတွင်းမှာဒီခွေးဝဲစားအာဏာရှင်လူယုံမှာအကြမ်းဖက်တွေကြောင့်တိုင်းသူပြည်သားတွေဒုက္ခရောက်လိုက်မယ်အစာရေးစားတွေငတ်ပြက်လိုက်ပဲသွေးချောင်းစီးလိုက်ပဲငါဖះသွေးချောင်းစီးမှကိုမြင်နေတယ်ဖះတွေတော်တော်များများကသူတို့တက်ရှိထင်ရှားရှိစဉ်အခါတုန်းကလည်းပဲတိုင်းသူပြည်သားတွေသွေးချောင်းစီးမှကိုမလိုလားဘူးတိုင်းသူပြည်သားတွေသွေးချောင်းစီးမှဆိုလို့ဒါရောဟိနီမြစ်ကိုအကြောင်းပြုပြီးတော့ဖះကသူ့ဆွေမျိုးတွေကိုကဲတင်ခဲ့ဘူးတဲ့အခုလည်းပဲဖះကဗမာနိုင်ငံကမြန်မာနိုင်ငံကတိုင်းသူပြည်သားတွေသူ့ဆွေမျိုးတွေကိုမကြခင်မြေခွေးလို့ယုံပါတဲ့ခွေးယုံပါခွေးတလိမ့်ဆန်းလူရောမှာအကြံပတ်တွေက
ဒုက္ခပေးလိုက်မယ်တပ်ဖြတ်လိုက်မယ်ဆိုတာသိတော့ဖះကပြိဋိဘံဆံသွားပြီဖះကမရှိတော့ဒါပေမဲ့ဖះကိုစားမြန်မာနိုင်ငံကပြည်သူတွေကိုတော့အတိတ်နှမိတ်ပေးရလိုက်မယ်ဆိုပြီးနှကောင်းတပ်ဖြတ်တွေကရွှေရကုန်ဘုရားကြီးရဲ့မြောက်ဘက်ဘဝရှိတယ်အရန်စီစီတော်26ကနေသွေးချောင်းစီးအဲ့လိုအတိတ်နှမိတ်တွေပြခဲ့အခုလည်းပဲကြည့်လေမင်းအောင်လိုင်းအာနာသိမိပါလို့လေရွှေရကုန်ဘုရားကြီးကရွှေတက်ခွာဟာရွှေရကုန်ဘုရားကြီးလရနာယုံနေမကဘူးရွှေတွေပါအခွာခံရပြီနာမပြောဘူးလားမကြခင်လရနားလိုက်မယ်ဆိုအခုလရတွေနားယုံတယ်မကအောင်ရွှေတွေပါခွာအခုလည်းပဲဘာသာရေးကိုခုရုံးလုပ်ပြီးတော့ဘုန်းကြီးရဟန္တာကတွေကိုစီယုံဖို့အတွက်အာနာသိမ့်ပြီးပြီးချင်းနေပြီးတော့မှမာရဝီဇယရန်နေကိုအားလုံးအောင်ရမယ်ဆိုတဲ့အတိတ်နမိတ်နဲ့အတိတ်နမိတ်တော်မှနော်ဖခင်ရဲ့ဘွဲတော်မှရန်နေကိုအားလုံးအားရမယ်ရန်နေကိုအားလုံးအားမယ်ဆိုပြီးတော့ဒါစင်းတုတော်ကြီးအခုတီထားကိုွယ်တယ်ပေါ့အခုရာဂိုင်းလုံးတော်တော်များများပြီးကန်ဒီစီးကန်ဒီဖြစ်နေတဲ့အချိန်မှာဖះကြီးကဗျုံးဆိုတကယ်ဆိုစัจကျင်ကြောက်စင်းသူတော်ကြီးဖះကမျက်ရည်ကျတယ်ဆိုတာဒီရေတောက်တောက်တောက်ကျတာမှမဟုတ်တာဖះကြီးတည်စင်တော့ကအကောင်ဖះကြီးကိုလူတွေဖူးမြော်ရတာလဲအကောင်တန်ဖះကြီးရဲ့မျက်စိနာကကြောက်သားတွေအစင်းချောင်းတွေဖြစ်လာအကွဲလာတာပေါ့ပြောကျင်တာကဗကြီးဆေးအားတယောက်ကဗကြီးဆေးတဲ့သွားဆွဲလိုက်တယ်လို့ပဲမျက်ရည်ကျလာတယ်ဖះရရဲ့မျက်လုံးတော်ကအောက်ကိုစိုက်ထားတာမသိငိုင်းငိုင်းကြီးပေါ့ဗျာဝမ်းနေနေတဲ့ပုံစံဖះရရဲ့မျက်လုံးတော်ကအောက်ကိုစိုက်ပြီးငိုင်းငိုင်းကြီးမျက်စိတ်မကောင်းတဲ့ပုံစံတန်းကြီးဖြစ်နေတာအဲ့ဒါကိုအခုချက်ချင်းလငင်းကြီးပဲဖះရရဲ့မျက်လုံးတော်အောက်မှာအကွဲချောင်းကြီးတွေထအစင်းချောင်းကြီးတွေထဗကြီးဆရာကဗကြီးဆွဲလိုက်တယ်လို့မျက်ရည်ပေါက်ကြီးငယ်တွေကျလာမျက်ရည်တော်မှာအဖြူရောင်နေမဟုတ်ဘူးအမဲရောင်နေမဟုတ်ဘူးဘာရောင်အနီရောင်နေအနီအစင်းချောင်းကြီးတွေထလာမျက်ရည်ပေါက်ကြီးငယ်တွေအနီရောင်နေထွက်လာတယ်ပြောချင်တာကငါဖះမချမ်းသာဘူးကွာမင်းတို့လောကမှာယရနာ၃ပါးဆိုတာရှိတယ်ယရနာ၂ပါးကတိုင်းသူပြည်သားတွေကိုဒုက္ခမပေးဘူးငါဖះကလည်းပြိဋိဘံဆံသွားပြီငါဖះကလည်းငါကိုယ့်ဘာကိုနေတာငါဖះကိုကိုယ်ကိုယ်ကျင်တဲ့သူကိုယ်ကိုယ်နေတာငါဖះဘသူကမှကောင်းသည်ဆိုးသည်ချိုးသည်ကားသည်ဒုက္ခမပေးဘူးငါကိုယုံကြည်အိမ်ပေါ်တင်ထားလိုက်တာပဲပန်းကဲ့ရင်လဲငါကမဲ့မသွားဘူးပြုံးမသွားဘူးစွမ်းတော်ကရင်ငါကမဲ့မသွားဘူးပြုံးမသွားဘူးရွှေတွေကက်လို့လဲငါကမဲ့မသွားဘူးပြုံးမသွားဘူးသူတို့ငါကိုလှူလို့ပဲဖြစ်ဖြစ်ပြစ်ထားလို့ပဲဖြစ်ဖြစ်ငါကသူတို့ကိုပျော်တယ်လဲမပျော်ဘူးဝမ်းနေတယ်လဲမပျော်ဘူးငါပြည်သူတွေကိုဒုက္ခမပေးပါဘူးဒါပေမဲ့ငါပဲစဉ်နုတော်အတိုင်းပဲသူတို့ကိုကိုွယ်ထားတဲ့အိမ်ဒီမှာအေးစစနေပါတယ်ဒါကြောင့်ဖះယရနာကလည်းဘသူကမှဒုက္ခမပေးဘူး။နောက်တရားယရနာမဂ္ဂင်ရှိပွားတွေပွားများအထုတ်တပ္ပဌတွေဝိပဿနာတွေပွားများအထုတ်ပွားများရင်ပွားများအထုတ်တဲ့သူတွေအေးချမ်းနေတာပဲ။ပရိစိတ်တရားထိုင်ဂုံတော်တွေပွားမေတ္တာတွေပွားဒါကကုသိုလ်ဒါကအကုသိုလ်ဒါကလုံးရတဲ့တရားဒါကမလုံးရတဲ့တရားအဲ့ဒီလိုငါဘုရားဟောကြားခဲ့တဲ့ဒီတရားယတနာကလည်းဘသူကမှဒုက္ခမပေးပါဘူးကွာဘသူကမှအနိုင်ကျင့်ဖို့အစွန်ရောက်ဖို့တတ်ဖို့ဖြတ်ဖို့တွေလည်းငါဘုရားမဟောထားပါဘူးကျင့်သုံးတဲ့သူတိုင်းငါဘုရားကစောင့်ရှောက်ပေးပါတယ်ငါဘုရားရဲ့တရားတော်တွေကစောင့်ရှောက်ပေးပါတယ်အေးချမ်းကြပါတယ်ဒါကြောင့်
တရားယရနာကလည်းပြည်သူတွေကိုဒုက္ခမပေးဘူးအခုတန်ခါယရနာတွေတန်ခါယရနာတချို့ကလည်းဒီဘွဲတွေဂုံဓုတွေကြောင့်အာသေဝနာသဘာလနံအာသေဝနာသဘာလနံကအနတ်ဒိဋ္ဌိတွေပြောင်းသွားပြီသေဝနာသဘာလနံဖြစ်သွားပြီအလေးတလုံးဖြုတ်လိုက်တာအာသေဝနာသဘာလနံဆိုရင်လူမောင်းနဲ့မပေါင်းရဘူးသေးဝနာစဘာလာနံဆိုရင်လူမိုင်းနဲ့ပေါင်းရမယ်အချိန်မှာအာလေးတလုံးပို့သွားတယ်အဲ့ပို့သွားတဲ့အာလေးကိုဖြုတ်လိုက်တာပေါင်းလို့ရသွားတယ်အဲ့တော့ငါဖရာရဲ့တရားတွေလည်းပြတ်ကုန်ပြီငါဖရာရဲ့သံဃာယန္တနာဆိုတဲ့တပားချင်းတပားချင်းကလည်းပဲဒီဘွယ်ရုဂုံဓုတွေယာရုအာနာတွေမှတ်ပြီးတော့ရန်ညိုတွေထားအမုန်းတရားတွေထားအာကာရတရားတွေထားပြီးတော့သူတကငါတကသူပါတီငါပါတီသူမင်းငါမင်းနဲ့အာကရိယာတွေလိုက်စားပြီးတော့အဲ့ဒီနောက်ဆုံးယရနာတစ်ပါးကပြည်သူတွေကိုဒုက္ခပေးနေတဲ့ထဲမှာပါတယ်မင်းအောင်လိုက်တယောက်ပဲမင်းအောင်လိုက်တို့အုပ်စုတစ်ခုပဲပြည်သူတွေကိုဒုက္ခပေးနေတာမဟုတ်ဘူးနောက်ဆုံးယရနာတစ်ပါးတည်းကပုဂ္ဂိုလ်တယောက်ချင်းစီပုဂ္ဂိုလ်တယောက်ချင်းစီကလည်းပဲမလုပ်လဲဆိုရင်လူမိုက်တွေနဲ့ပေါင်းပြီးတော့ကိုပစ္စည်းလေးပါဒါယကဒါယကမတွေကိုဒုက္ခတွေပေးနေကြတာအဲ့တော့ငါဖရားယရနာကလည်းပြည်သူတွေကိုဒုက္ခမပေးဘူးငါတက်နိုင်တော့ကာဝယ်ပေးတယ်ဆောက်ရှောက်ပေးတယ်ငါတရားယရနာကလည်းပဲပြည်သူတွေကိုဒုက္ခမပေးဘူးငါတက်နိုင်တော့ကာဝယ်ပေးတယ်ဆောက်ရှောက်ပေးတယ်